ပရိသတ်များလုံးပဲမင်္ဂလာပါရှင်။အခုတက်စပေးစင်နာတော့ချီလီမာဝေလံအားကောင်ရဲ့80တောင်တင်သေဆုံးမှုဖြစ်ပေါ်တဲ့သတင်းပဲဖြစ်ပါတယ်။တောင်အမေရိကတိုက်ရှိချီလီနိုင်ငံတောင်ပိုင်းမှာသေဆုံးနေတဲ့ဝေလံအားကောင်ရဲ့80တွေ့ရှိခဲ့ကြောင်းအာနာဘိုင်းကဇလန်လ20နှစ်ရထုတ်ပြန်ခဲ့ပါတယ်။ဒါဟာပက်တာဂိုနီးယားကျွန်းဆွယ်အတွင်းသေဆုံးနေတဲ့ဝေလံအားကောင်ရဲ့330ကျော်ကိုတွေ့ရှိပြီးနောက်9လကြာမှတွေ့ရှိခဲ့တာပဲဖြစ်ပါတယ်။ယခုတွေ့ရှိတဲ့ဝေလံအားရုပ်လောင်းနေရာရခင်တွေ့ရှိခဲ့တဲ့ဝေလံအားတွေနဲ့မျိုးစိမ်မတူကြောင်းချီလီငါသုတေသီကပြောကြားခဲ့ပါတယ်။မျိုးသားပြားနာရဲ့တာဝန်ရှိသူတို့ဖြစ်တဲ့ဂျိုးစမီကူပါကိုကအခုတွေ့ရဝေလံကားတွေကအရင်တစ်ခါကတွေ့ခဲ့တဲ့အရွယ်စားပိုသေးပါတယ်လို့ပြောကြခဲ့ပါတယ်။ဝေလံကားတွေကပြီးခဲ့တဲ့နှစ်လအတွင်းသေဆုံးခဲ့တာဖြစ်ပြီးရုပ်လောင်းနေရမချုံမင်းရှိနေကြောင်းအာနာဘန်ကပြောကြခဲ့ပါတယ်။ယခင်အတွေ့ရှိခဲ့တဲ့ဝေလံကားရုပ်ကျင်းတွေကပျက်စီးနေခဲ့ပါတယ်။ယခုတွေ့ရှိခဲ့တဲ့ဝေလံကားတွေရဲ့သေဆုံးတဲ့အကြောင်းအရာတော့ဒီတက်ချင်းနဲ့အလွန်ကြီးမားတဲ့လှိုင်းလုံးတွေရဲ့ရိုက်ခတ်မှုတွေကြောင့်ဖြစ်ကြောင်းအာနာဘန်ကပြောကြခဲ့လို့သိရရှိပါရဲ့ရှင်။